ဲ့ဒီတရားရဲ့ပထမဦးဆုံးသမေတ္တာမှာပုံနံပါတ်လို့အဲ့ဒီသတ်မှတ်ထားတဲ့ဒီလိုရေးပြရတဲ့အားရရှိတယ်အဲ့ဒါကိုဖြည့်ပြီးရင်ဒီအောက်မှာဘာမှရေးပွဲမရှိဘူးပြီးရင်ဒီမှာအမှတ်ကြည့်တဲ့တရားကြီးရှိမယ်ဒီနေရာမှာကိလက်ပြတ်ရေးတာလေစာစစ်သူ3ရက်4ရက်ဗီဒီစာမြတ်ရေးရလို့ပြောတာပြီးရင်ဆရာတို့ကဘယ်ကစပြင်လဲဆိုတော့ဒုတိယစာမျက်နှာကနေစပြင်ဒုတိယစာမျက်နှာကနေစပြင်နံပါတ်1နဲ့2ကိုနောက်မှဖြည့်လဲဆိုပြီးမလုပ်ပါနဲ့ဒီမှာပဲဆက်လို့နံပါတ်1 2 3 4 so အဲ့ဒီတိုင်းနဲ့နံပါတ်2 1 2 3 4 4စာမျက်နှာတွေမှာခုနံပါတ်လိုက်ရေးရအောင်နော်ဒါရီလားသမီးနာဒီမှာခုနကလိုင်းရေးရလို့တခြားဘာမှလည်းအမှတ်အသားတွေမလို့ရဘူးဟောရေးတာပေါ့ရွှေရေးပါလိမ့်မယ်ရေးရပါဘူးဟုတ်ပြီလားပြီးရင်ဒီမှာဖြည့်ရမှာက A B C D လေးလုံးလေးရတစ်လုံးပဲဆိုတော့ဘာမှနေရာများကြီးမလို့ပြီးသွားပြီကောင်းပြီညာထားလိုက်တော့ပြီးနောက်ပုံစံဖြည့်ပြီနောက်ပုံစံဖြည့်တဲ့အခါမှာတက်နိုင်ကြဟောပုံစံတော့ကနံပါတ်3ပေါ့။ခင်းနာလည်းပါဝင်အောင်ဖြေပါ။နံပါတ်3ကိုဖြေရင်လည်းအောက်မှာနှစ်ချောင်းလောက်ပဲပြန်တယ်။နံပါတ်4ကိုဖြေပါနဲ့။နော်။မဖြေပါနဲ့။နောက်ချက်ပြက်လာမှာပေါ်ပြီးတော့နံပါတ်5ကိုဖြေပါ။ပြီးရင်ဖြေတယ်။ဟိုအကျဉ်းရေးမှုအတွက်ဆံပြက်လာတစ်ခုကိုတတ်ပတ်ပါ။အကောင်းဆုံးကတော့နောက်ကျောပုံဘုံဘုံနောက်ကျောပုံရဲ့ဖြေတဲ့အတွင်းအကျဉ်းအဲ့ဒီအကျဉ်းပေါ့။ပြင်းချစ်တယ်။အဲ့ဒါလားပြပြီးသွားရင်မရဘူးချစ်တယ်။ချင်းချင်းနဲ့သမင်နာနဲ့ခုကြော်ခဲ့တယ်ဆိုပါလို့မကြော်အောင်သတိထားပါ။အကောင်းဆုံးကတော့အခန်းလေးကိုရောက်တာနဲ့ကိုယ့်ရဲ့အခြေတော်မှာသမင်နာဗန္ဓမျက်နှာရှိတယ်လေရေးလိုက်။ဒါရယ်လားသမင်နာဗန္ဓမျက်နှာရှိတယ်ရေးလိုက်။ရေးပြီးရင်သက်ဆိုင်ရာအကန့်ဆောင်တဲ့ဆရာဆရာမကိုမေးဘူး။ဟလာပထမတစ်နေ့ကတော့သိမှာမဟုတ်ဘူးလေနောက်နေ့တွေဆိုတော့သိသွားမှာပေါ့ဒါဗဏ္ဍမျက်နှာပါလေဆိုတော့အဲ့တော့အခန်းဆောင်တဲ့ဆက်ဆံမဟိုစံပြွက်ဗဏ္ဍရွက်ရှိပါတယ်လေးလားကိုယ်စံရွက်ကပုံနေတယ်ဆိုရင်လည်းချက်ချင်းပြောပါလို့နေတယ်ဆိုရင်လည်းချက်ချင်းပြောပါဒါအရေးကြီးပါနားလေလားအခြေတော်ရဲ့ဆံရွက်ကပုံလို့လည်းမရဘူးလို့လည်းမရဘူးပုံနေတယ်ဆိုရင်အမြင်ကယူလာပြီးညှက်ဖက်တယ်လို့ထင်ခံရမယ်လို့နေတယ်ဆိုရင်ဆွဲတက်သွားတယ်လို့ထင်ခံရအဲ့ဒါအရေးကြီးပါသာရွက်ကိုရှိပါပြီးသွားရင်ကျတော့ဖြည့်တယ်ဖြည့်ပြီးပြန်စစ်ပြီးဆံမျက်နှာတစ်ခုချင်းတစ်ခုချင်းဒီမှာပြန်စစ်လို့ဒီလိုမျိုး blend တစ်ခုကိုကလှန့်ရင်းနဲ့ကြံခဲ့တယ်ဆိုပါလို့အဲ့ဒါဆိုရင်ဘာလို့လဲဆိုတော့ကန့်လန့်ပြတ်ဖြစ်ချပြည့်ပြီးတော့မြားထိုးတာဒါမှသာမင်းဆက်စစ်တဲ့သူကကိုဖြည့်တာမပြီးသေးဘူးနောက်မှရှိတယ်လို့သိလိမ့်ဆက်စစ်တဲ့အချိန်မှာဒီမတန်မှဟိုပရက်ရှာများလို့သတိတဲ့လူများဘာပရက်ရှာလဲဆိုတော့အမှားများမှာကြောက်မှားမှာကြောက်တဲ့အတွက်ကြောင့်မလို့ကားကိုမှားလာနော်အဲ့တော့ဒီမှာရောက်သွားတဲ့အခါကျတော့အဲ့ကြီးလိုက်တယ်မရှိတော့ဘောဒီကလေးဖြေလို့ပြီးပြီဆိုပြီးတော့လွတ်သွားနိုင်နားလည်လားဟိုတေးချစစ်စစ်ဆက်ဆက်စစ်တဲ့လူကမှနံပါတ်တွေနဲ့ပြန်ဖြစ်ပြီးတဲ့အခါကျတော့ဒီကလေးကဒီနံပါတ်တွေပြောင်းနေတယ်ပါလားတကယ်မဖြေတာလားလို့ပြန်ကြည့်ရင်တော့ပေါ့လေအကြည့်ပြီးဖြေနေတော့မပေါ်နိုင်ဘူးဘာလို့လဲဆိုတော့အဖြေကတော့မှကြည့်တဲ့ခါကျတော့တခြားလူတွေရအမှတ်နဲ့ကိုရတဲ့အမှတ်နဲ့အဲ့ဒီအဖြေကရတဲ့အမှတ်နဲ့ကတော့သူ့တော့ဖြေနေတယ်ဆိုရင်ပမာဏဆံမှာဖြစ်သွားလိမ့်တခြားအမှတ်တွေကအရင်ကောင်းပြီးတော့ဒီအမှတ်ကြမှာရောနေတယ်ဆိုတော့သံလေရရှိတာလေတော့ပေါ့လားအဲ့တော့ဒါကကိုယ့်ဟာကိုယ်ပဲလုပ်ကိုယ့်ဟာကိုယ်ပြန်စစ်ပါဒီလိုမျိုးပြန်ခဲ့ရင်ဖြစ်ထုတ်လိုက်ပါညာထူရပါဓမ္မတာလေးနောက်မှာကိုဖြေတာလားရှိတယ်ဆိုတော့ကိုဖြေတော့မှာလို့နားလည်လားကောင်းပြီအခုကျတော့သံချီလာကိုဆက်ပြော